ဒီသာစုနဲ့ရှန်ကုန်မြို့ဦးငိမ့်တော်မေကြီးတို့ဟာအမှုထားရွေးဝိနည်းရှင်ကိုကျော်ဖုံးအောင်မယေမူမိုးပြန်ဆံပွဲယူမိသားစုတို့ဤဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌ဟောကြားအပ်သောရှင်သာရိပုတ္တရာဤအနုပဒဓမ္မဝိပဒနာအပိုင်း၄တရားဒေသနာတော် Yes, of Yaga. Sindari Bodra, ye, Pinya, Swansau. Chimone, Nina, Dito Dango, Hobbido. We better not the art of Dekama. Sindari Bodra, blow at this ATO. The Ari was sugar, eh, sir? Celebrate Shimbiar. Tamaboguri, Malone, a shoe nine, a dear. Good than a map, chitney, don't leve. Alongo divo, so I can care it for no. Dined at a cooey yak. Shinari boat drajaro, at this deep beat of my. We better not shoot beat of my yahana, said the boku. Shinari boat dra, shoot it, we better not. A new bada, Tamawi Badana, look caught. A new bada, sir. Good than a mob, she did, Wawadia, a suit, alo, domo, a sandai. Sandwaba wins our beetle. Good than a mob, she did, Yadigu. Alon di beetle, we better not shoot, I need. A dinam, you. A new bada. ธรรมวิปัตตนาอะรุเอ้อดิเนี่ยมาตมทานะวิปัตตนาป้องสัตว์ตัวบ่ตมทาจิตเนี่ยโหจิ่บไปมาวิปัตตนาชุบ่โหชื่ออุตสาตบอป่องน้าแลบ่ตัวอะติปออาจารย์เนี่ยนี่เปล่าเอามั้ยซินวิปัตตนาเนี่ยอัธุฏะปกติ သမထကိုအရင်အားထုတ်ပြီးမှဝိပဿနာကူးတဲ့ပုဂ္ဂိုလ်ရှိတယ်ဝိပဿနာကိုတိုက်ရိုက်အားထုတ်တဲ့ပုဂ္ဂိုလ်ရှိတယ်နှမျိုးရှိတယ်လို့မှတ်ထားအဲ့ဒါကိုဝိသုဒ္ဓိမဲ့မှာတော့ပါသုံးလို့ဆိုတယ်သမထယာနိကာတဲ့သမထလမ်းကြောင်းကနေရှင်စီးသွားတဲ့ပုဂ္ဂိုလ် သမထလမ်းကြောင်းကနေသွားရင်သမထယာနိကရှာနာဆိုတာရင်ကိုပြောတာခီးသွားတယ်ဆိုရင်ဘာနဲ့သွားလဲရှင်စီးသွားတယ်ဆိုတယ်သမထယာနိကသမထကိုအရင်အထုတ်တယ်ပြီးတော့မှဝိပဿနာပဲကိုကူးတယ်အဲ့တော့ဝိပဿနာကူးတယ်ဆိုရင်စနစ်ကဖျားပွင့်မှပေါ်တဲ့စနစ်ပဲ ရှင်တော်တမထကိုအထုတ်ပြီးရင်တမထပါပဲလမ်းဆုံးသွားကြတယ်ဝိပဿနာဝိပဿနာကူးဖို့လမ်းစဉ်နဲ့လှုပ်ထုံးမရှိဘူးမသိလည်းမသိကြဘူးအော်တမရီအောင်လှုပ်တဲ့စနစ်တမထကတော့ဘုရားမပွင့်ခင်ရဲ့ရှိနေအဲ့တော့မြတ်စွာဘုရားပွင့်လာတဲ့အခါမှာ သမထအထုတ်ပြီးရှေ့ကိုဆက်เสียပေါ်လာတယ်ဝိပဿနာဆိုပေါ်လာတယ်အဲ့ဒါကိုသမထယန္တိကလို့ခေါ်လိုက်တယ်ရှေ့တော့ကတော့သမထဖြစ်ပြီးရင်ဇံပိညေယဝိပြမပြေမှာလန်းဆုံးပြီးရင်တန်တရားရဲ့ပြန်ရောက်လာ
ဒါဖယားမပွင့်လို့ရှင်အဲ့ဒီဒါပဲမြင်ဆုံးကပြမပြေရောက်ပြီးတော့တပ္ပထကျင့်စဉ်ကြည့်ပြစံပေညင်းတွေရအစွမ်းငိုးတွေနဲ့နောက်ဆုံးပြမပြေမပြေပြမကွာကဆုံးသက်တဲ့အခါတန်တရာတွေပြန်ရောက်လာတယ်ရသော့ပြပွင့်လာတော့ပြမပြေကလမ်းဆုံးပန်းတိုင်မဟုတ်ဘူး အဲ့တော့ကောင်းကင်ဘုံကလမ်းဆုံးမဟုတ်ဘူးဆိုတာကိုပြောတယ်တဘောပဲเนาะကောင်းကင်ဘုံကလမ်းဆုံးမဟုတ်ဘူးသို့တော်ဘဝမှာအကြာကြီးနေရတာတော့မှန်တယ်တမိတမျိုးကြီးမမှတ်မိနိုင်လောက်အောင်ကဘာခြေပြီးတော့ကြာတယ်ဘာလို့လဲဆိုရင်အဲ့ဒါအမှန်နဲ့ရောက်တာတော့မဟုတ်ဘူးတပ္ပဒ်ကျင့်စဉ်တစ်ခုကိုကျင့်ပြီးတော့အဲ့တပ္ပဒ်ဆွမ်းအားအားလျော့စွာပြမဖို့နေကိုရောက်သွားကြတာ သမားရိစွမ်းအားဒီကျင့်လို့ဆိုလိုတာကတော့သူတွေရဲ့ဉာဏ်ထဲမှာဖြစ်တဲ့ကိလေသာညစ်ကြေးတွေကိုတွန်းခွာပြီးတော့ဖယ်ရှားထားလိုက်တဲ့စွန့်ရည်တတ်တည်နဲ့တန့်စင်မွန်မြတ်တဲ့စိတ်ဓာတ်တွေနဲ့ကဘာချီပြီးနေလို့ရသွားမတန့်စင်တဲ့စိတ်တွေကိုတွန်းထုတ်ဖယ်ရှားပလိုက်တာ အဲ့တော့အပိဓာတ်တော့တွန်းထုတ်ဖယ်ရှားလို့မရဘူးအတိုင်းအတာတစ်ခုကြီးကတွန်းထုတ်ဖယ်ရှားလိုက်တာအဲ့ဒါဝိက္ခမ္မနပဟံလို့ခေါ်တယ်အပြည့်ရှင်းတာမဟုတ်ဘဲနဲ့တွန်းထုတ်ဖယ်ရှားလိုက်တာအဖယ်ရှားလိုက်တော့စိတ်ဆွမ်းအားကြောင့်ကိလေသာအညစ်အကြေးတွေပူပန်မှုတွေကိုယ်ရင်ထဲမှာအတော်နဲ့ပြန်ရောက်မလာရောက်မလာလို့ စိတ်ပူပန်မှုကင်းတဲ့မြမပြေကိုရောက်သွားကြပြီတော့အဲ့ဒီမှာနိဗ္ဗာန်များကဘာပေါ်များစွာကြာရှိပြီးတော့တည်ထိုင်သွားကြတယ်။ဘယ်ရာပဲဖြစ်ဖြစ်အချိန်ကုန်လို့ရှိရင်သူကအချိန်ကုန်တယ်အချိန်ကုန်တယ်ဆိုရှိတယ်။အချိန်နဲ့တက်သွားရင်အချိန်ကကုန်တာပဲ။အချိန်ကုန်တော့ပြန်ကြလာတယ်။ဟောကောင်းကင်ဘုံကပြန်လာပြန်ကြလာခဲ့တယ်အချိန်ကုန်တော့။ဟောဆိုတိုင်းတာတစ်ခု ရတွန်းထုတ်ဖယ်ရှားလိုက်တာပေါ့အပြတ်ရှင်းတယ်မှာမဟုတ်တာ။ဘာနဲ့ဥမတူတော့ဆိုရောဂါကိုပျောက်အောင်ကုနိုင်တာမဟုတ်ဘူး။အမြင့်ပျောက်အောင်မကုနိုင်ဘူး။သို့တော့ဆေးနဲ့ထိန်းတာ။ထိန်းတာသမီးရောဂါတော့ပျောက်နေသလိုဖြစ်မှာပဲ။သို့တော့ထိန်းတာတဲ့ဆွမ်းအားတွေကုန်သွားပြီဆိုရင်ဒီရောဂါပြန်ထလာ။ ရတယ်လူတွေရဲ့ယဉ်ထဲမှာရှိတဲ့ပူပန်မှုတွေညှနှောမှုတွေကိုဖြစ်ပေါ်စေတဲ့လောဘဒေါသမောဟစာတဲ့ခိလေသာတွေဟာပြန်ပြီးတော့အဆိုင်ခဲနဲ့ပြန်ရောက်လာပြန်ပေါ်လာပြန်ဘာလို့ဆိုပြတ်ရှင်းတာတော့မဟုတ်သေးတဲ့ကြောင့်အာယုန်နဲ့တွေ့တဲ့အခါကျတော့ပြန်ပြီးတော့ဒါတွေပေါ်လာတာပေါ်လာတဲ့အခါသူတို့ရဲ့အရှိန်ဟောနဲ့အောက်ပြန်ရောက်လာတယ်ဒီလိုဆိုလို့ရပေါ့နော် အခုတည်းရအောက်ပြန်ဆွဲချတယ်အဲ့ဒါကြောင့်ကောင်းကင်ဘုံကလမ်းဆုံးမဟုတ်ပြန်အဲ့တော့လမ်းဆုံးပန်းနိုင်သွားဖို့ရကြတော့အပြတ်ရှင်းရမယ်ရှင်းထဲမှာရှိတဲ့ပူလောင်မှုတွေအညစ်အကြေးတွေလောဘဒေါသမောဟတွေကိုပြတ်ရှင်းအပြတ်ရှင်းတာဟာတမာရီစွမ်းအားနဲ့မရဘူးပညာစွမ်းအားနဲ့မှရတယ်အဲ့ဒီနည်းကိုသိတာလေမြတ်စွာဘုရားပွင့်မှသိတယ် ရတမာရိစွမ်းအားကိုအချိန်ခံပြီးတော့ပညာစွမ်းအားတစ်ခုရအောင်ကြိုးစားလိုက်တယ်။လိုက်ပြီးတော့မှရှင်နေကပူပန်မှုတွေအညစ်အကြေးကိလေသာတွေကိုအပြတ်ရှင်းလိုက်တဲ့သဘော။အမြစ်ပပြအောင်ကုလိုက်တယ်။ဘယ်တော့မှပြတ်မပေါ်တဲ့အနုပါဒဓမ္မတာ။အနုပါဒဓမ္မ။အနာဘဝံကတ။ဘယ်တော့မှပြတ်မဖြစ်တော့ဘူး။နုပတိဓမ္မတာ။ နာဥပ္ပတ္တိဓမ္မတာဘယ်တော့မှပြန်မလာတော့ဖြီးသက်ရှင်းပြလိုက်တဲ့ဟာသမုတ်စေတာပါနာတော့ခေါ်တယ်အဲ့ဒါကဝိပဿနာလမ်းကြောင်းကသွားလို့ဝိပဿနာဉာဏ်ရဲ့ဆွမ်းအားနဲ့မေခါဆိုတဲ့ဆွမ်းတတ္တိရှိတဲ့ဆွမ်းတတ္တိပေါ်မှာသူကဆွမ်းထက်တဲ့စီသူကဘာနဲ့ဥပ္ပတ္တိတော့စေဟို အားလည်းအောင်ပြောရမယ်ဆိုရင်လေစာလိုပဲလေစာနဲ့ပြစ်တယ်လို့ပဲလေစာနဲ့ရှင်းလိုက်တယ်လို့သူကအစွမ်းထက်တယ်
Kiridariu Santa de Mene Pelida. Liza Ned Long John, Lopalai the Lue. Piamido of Sin, I know. Eddie Hayama Mayavisroma, Yan Yeswan, Anne, Kiridari, a cold lobby, now John Beroma Piamalaro. Hello, yes, of your point be there, come. The Matachin at Boguria, shit, Pasello, we better not go to our. Kiridari, Yashim, the Vataro cannot don't her, Pedara cannot. We come but not behind no court. We come but not behind not. Don't pay Tajin, don't pay it, Dine. Pesha Tajim. Kitakana don't her, Kitakana taint choked her. ထိတ်ချုပ်တာတော့ဝိကမနာသာစာပေကျန်ကနေမှာတော့ဗာနဲ့ဥပမာပေတော့ဆိုလို့ရှိရင်ရှေးကနေမှာအပေါ်ကရှေးမော်ရီဖုံးနေတယ်လို့ရှေးမော်ရီဖုံးနေတဲ့အခါမှာဘာလုပ်ရတော့ဆိုရင် လိုင်းကရထအောင်လှုပ်လိုက်လို့ရှင်လိုင်းကရကနေပြီးတော့အေးမော်တွေကိုပေးရှဲတော့ပုတ်ထုတ်လိုက်တယ်လိုင်းပုတ်လိုက်တော့ရေမော်တွေကပေးရောက်သွားတယ်အဲ့အချိန်မှာရေကိုခတ်တယ်ပြီးရင်ရေငြိမ်းတော့ပြန်ရောက်လာကြပြန်သူတို့နော်ပြန်ရောက်လာသူတို့ပြန်ရောက်လာကြပြီးတော့ခိတကနာရေတွေလှုပ်နေတော့မဲ့သူကလွင့်တော့ပေးရောက်သွားပြီပြီးပြန်ရောက်လာကြတော့ အဲ့တော့ဝိကမနာပဟံလို့ခေါ်တယ်တွန်းထုတ်ဖယ်ရှားထားတာခဏအဲ့တော့ဝိပဿနာကျင့်လိုက်လို့ရှိရင်အပြည့်ရှင်းတဲ့အသိဉာဏ်မျိုးကိုရပြီးတော့မနက်ကိလေသာတွေကိုပြည့်ရှင်းလိုက်တယ်အဲ့တော့ကမ္မထာလို့အထုတ်တဲ့ပုဂ္ဂိုလ်သည်နံပါတ်1သမထယာနိကသမထကိုအရင်ကျင့်ပြီးတော့မှဝိပဿနာသွားတယ် ဖရလက်ထက်ကြတော့အလိုဒါနံပါတ်2နံပါတ်2ကြတော့သမထကိုလုံးဝမသွားတော့သမထလမ်းကြောင်းကိုမလိုက်တော့ဘဲနဲ့ပညာကိုဥတည်ပြီးတော့တတိနဲ့ပညာနဲ့တိုက်ရိုက်သွားတဲ့နေအဲ့ဒါဝိပဿနာယာနိကလို့ခေါ်တယ်သမထယာနိကဝိပဿနာယာနိကအဲ့လို วิปัตตนาကိုတက်ရိုက်သွားတဲ့နေခြားထဲမှာသမထလုံးမနေတော့ဘူးတိဒံလုံးမနေတော့ဘူးวิปัตตนาသွားရင်ကနေပြီးတော့ညံကနေပြီးတော့တဖြည်းဖြည်းစိတ်တွေကိုစုပေးသွားတဲ့အခါစွမ်းအားထက်လာတာပဲနောက်ကြောင့်ပညာရဲ့အရှိန်ဟောနဲ့တမာတိတွေပြန်ထက်လာတယ်အဲ့ဒါကြတော့วิปัตตนาကနေပြီးတော့မက်ကိုရောက်သွားတယ် วิปัตตนาตัดแยกกันนี่แม่หยอดตาคนละดงก็ตมถะตมถะพี่แม่วิปัตตนาวิปัตตนาพี่มาแม่กูตัดเลยอ่ะ3เส้นปอกเนาะ2เส้นจ้าเเละมา2เส้นปอกตมถะก็ประถมเส้นวิปัตตนาดุติยะเส้นพี่แม่ถ้าจ้ะรอปฐมเส้นสุดะตมะรีเนี่ยลุบไม่ได้တော့เนี่ยวิปัตตนาละญาณก็นี่ผัดแตกละเราแม่เป็ดกูดัชเหยอดตา အာယုံရွေးချယ်မှုမှာကွဲပြားချမ်းသာမှုရှိတယ်။သမထကိုကျင့်ပြီးမှဝိပဿနာကျင့်တဲ့ပုဂ္ဂိုလ်တွေဟာဝိပဿနာကုလို့ရှိရင်ဝိပဿနာရဲ့အာယုံသည်ယုံနဲ့နံနှမျိုးပဲရှိတယ်။နော်။ဝိပဿနာအာယုံသည်ယုံနဲ့နံနှမျိုးပဲရှိတယ်။အဲ့တော့သမထကိုကျင့်ပြီးမှဝိပဿနာကုလို့ရှိရင်ယုံနဲ့နံဘု து လွယ်ကူမှုအတွက်တာဘာလို့လို့ဆိုတမာတိဆိုတာစိတ်ထဲမှာတိဆောက်တဲ့အရာဖြစ်တော့တမာတိရှိနေတဲ့အချိန်မှာပထမဆုံးတွေ့နေတာကိုယ့်ရင်နဲ့နှလုံးထဲမှာစွမ်းအားနဲ့ဖြစ်နေတာနန္တရားတွေပဲဖြစ်တာယုတ်တရားလည်းရှိတယ်ရှိတော့လဲနန္တရားတွေကစွမ်းအားကောင်းလာတယ်အဲ့တမာတိလုံနေတဲ့အတွင်းမှာဖြစ်ပေါ်လာတဲ့စိတ်အခြေအနေတွေ ရွေးချယ်လိုက်ပြီးတော့အဲ့ဒီကနေသွားတယ်အဲ့တော့အချင်းချုပ်ပြောရမယ်ဆိုရင်သမထယန္တိကပုဂ္ဂိုလ်သည်
Tamata ayongani, we better now go there, kama. Show nena, namurin, nangasa, be a shooter. Be a yole badarabo. Nana said there be yole shooter. Drusolore, no? Tavin, tamatagani, babulu, daye, tamata ayongu, daye. She be a we better now tell you maya the lazy. Tamata ayong a pinette. Well, my trolley winnie is a trolley winnie pinya pay. Meta poor is a lepinya go poor. Katine is a lepinya divi. Every boma, the Marisa Agu, she said, Esra. The Permalu, they muire boma, the chain side be the Maria on the blue, Pazo, Permata, they muira. No. Pramatha saithi bhūsa. Adinyan nema saithi nai na. Tamari ne saithi lumiya. Dajamu, tamari bhoma. Tamari ye ayo bhoma. Chain sai lumiya. Tamari ye ayo ngā pinyan ne tawara sa. Ero. Tamari ye ayo ni gu sapi mashuwe ne. Eri, tamatha chenze. Dremma phipponi de. Nandiyari gube, we better not eat our own pip beyond like that car, we better not go with that pit. Little solo, no. The Mari chase idea, I am hoping it, the Mari go, and shoe like that, the Bjorapo. The Mari Usan and Nandiyari, Bian shoe like, Aja, we better not know what that way. The guy, we better not Yanika Pugu Jaro. Sansa Jango, I yo diari got sap, you're sure. ตุจ่ารอชุบเนนน่ะ2မျိုးတွင်อุสาเปပြီးတော့ยกကိုရေးอ่ะနိုင်ငံမယွင်းတဲ့လူပြောတာမဟုတ်သူကဝိပဿနာရှုတဲ့ကပိုးမြင်တာတဲ့ထင်ရှားတာကယောဂပိုးထင်ရှားတယ်ထီလို့လဲရတယ်လीထီလို့လဲရတယ်ကြီးလို့လဲရတယ်ယောဂထီလို့ရတယ်ဆိုတာကိုထိုင်းနေရင်တောင်မှပဲဩက ကိုထိုင်းနေတဲ့နေရာနဲ့ကိုယ်ခန္ဓာကိုထိနေတယ်ဆိုတာသတိထားလိုက်ရင်သိသွားတာเนาะအဲ့တော့ဓာတ်ကြီး၄ပါးကိုရှာဖို့အပ္ပဓမ္မလွယ်သွားတယ်ဟိုဝိပဿနာရှုတဲ့ပုဂ္ဂိုလ်ကယောဂနေစရှုပါအပြင်းနဲ့နံပါတ်ကိုကူးမယ်ရှုတဲ့နှစ်မျိုးစလုံးရှုတယ်ရှုတာတော့နှစ်ခုစလုံးပဲရှုရမှာဒါအစအုပ်ပြောတာเนาะအဲ့တော့အကျဉ်းချုပ်ပြန်ပြောပြမယ် ตมถะยานิกปกโกติตมถะชินเส้นปีได้คาวิปัตตนากุยินนังกะสาชุปิรมะยกโกชุวิปัตตนายานิกปกโกติโยกะนิสาชุปิรมะนันชุโยนะนะกุลงชุปิรสวาอะเปิละได้คามะเมสวะปอเรอ๋อเอลุสุโลเรเนาะโยนะนะกุลงชุ ဟုတ်ပြီရှင်သာရိပုတ္တရာကဘယ်နည်းနဲ့သွားတာလဲဆိုတာကိုမြတ်စွာဘုရားရှင်သာရိပုတ္တရာရဲ့ကျင့်စဉ်ကတမထယန္တိကနဲ့သွားတာသွားစံသမารီတွေကိုအရင်ရအောင်ကြိုးစားပြီးတော့မှဝိပဿနာပဲကူတာအဲ့တော့အနုဗရဝိပဿနာနဲ့ပတ်သက်ပြီးပါဠိတော်မှာဆိုတာလေးကိုအရင်နားထောင်ကြည့်အောင်မြတ်စွာဘုရားကမနေ့ကပြောတဲ့ဤကုန်းထဲမှာပါတယ် သာရိပုတ္တောဘိက္ခဝေအထမတံအနုပရဓမ္မဝိပဿနာဝိပဿတိယဟန်တို့သာရိပုတ္တရာဟာလာထက်ဝက်15ရက်ကြာအောင်အနုပရဓမ္မဝိပဿနာကိုရှုခဲ့တယ်ဝိပဿနာလာကြောင်းဝိပဿနာကျင့်စဉ်ကျင့်တာကို ပြတ်တော်ဘတ်တွေရပြီးမှရှုတာကွာ။တမဘတ်ဘလောက်ကျင့်နေဆိုတော့မပါဘူး။ဝိပဿနာရှုရဲဆိုတော့တမဘတ်ကညာထက်တဲ့ပုဂ္ဂိုလ်တွေဆိုတော့တမရီရဆွမ်းအပြည့်သွားတော့စံတမဘတ်တွေရပြီးသားဖြစ်သွားတယ်ပေါ့နော်။အဲကြောင့်မို့အဲ့ဒီစံတမဘတ်တွေဝင်စားရင်းကနေပြီးတော့မှဝိပဿနာရှုတယ်။အဲ့လိုမြတ်စွာဘုရားကမရှိပြီးတော့ဆက်ပြောတယ်။
Sabira Hore, Dandaridam, Bakery, Taripodo, Anubada, Vibadana, Ya, Hodi. Taripodra, Shuma, Bwamyare, Anubada, Vibadana, Dreyaha, Akulupsede, Akulu Sugate, Sabira. Yo, Kulupsikere. Taribodra, Anubada, Dama, Vibadana, Ma. A cool sure day to shoot a sobe. Sayabo in your light. Ida bakery, daddy boat door. We will see what guy, we will see what guy may he, who is a good rehit and may he. Now we deck and now we sara, we will got some pity duca. But a man's anna, Ubatamisa, we had a deed. Taribodraha, a new bradama, we better know, Mashuke, Batama. Batamezan wins out it. Abiran, Batamezan go yashi it. Batamezan yaldore, Batamezan yashi, you know, Batamezan it need it. I don't, Batamezan so a Beluhale. Batamezan yaw on Beluloa Rale. A jammy need of the table. Anabana ni dwalo shin ne patthama san ya nai ne anabana ga twa bon le ko anike pyo pya ma su san daya ko ya chin lo uti chin ne a thauk pi su ko ye thet le win le paw man anei tha le shu twin yin ga ni pi do le le to thi twa de niya le ko outside da de a khan ma ထိသွားတဲ့လေးလေးကိုထိတဲ့အခိုက်ကလေးမှာလေးလေးရဲ့ဝင်မှုလေးလေးရဲ့ထွက်မှုတတိထားပြီးတော့အဲ့ဒီပုံမှာပဲအယုန်တစ်ခုတည်းပုံမှာစိတ်ကိုအခြေခံအောင်လေ့ကျင့်နော်လေးလေးတိုးထိသွားတဲ့နေရာထိတဲ့အချိန်လေးအဲ့ဒီထိတဲ့အချိန်လေးတွေကတော့ခဏလေးတွေမယ် အဲ့ဒီခဏလေးပုံများစွာပြောမယ်ဆိုရင်စက္ကန့်လေးအများကြီးရှူသွင်းလိုက်လို့ထိသွားတာဥပမာပြောပြမယ်ရှူသွင်းလို့ထိတဲ့ဟာတစ်စက္ကန့်ဆိုက်ထုတ်လိုက်လို့ထွက်သွားတာတစ်စက္ကန့်အဲ့ဒီစက္ကန့်လေးတွေကိုဒီထွက်လေဝင်လေမှတပါတခြားကိုအာယုံမရောက်အောင်ထိမ့်သိမ်းပြီးတော့ထိတဲ့နေရာကိုစဉ်းစားမပြတ်သိနေအောင်ကြိုးစားအားထုတ် အိမ်မှာဘာတွေနဲ့အားထုတ်တာတော့ဆိုရင်လုံလဝီရိယတတိတမာတိအဲ့နဲ့အားထုတ်။မရရအောင်ကြိုးစားတယ်မရရအောင်ဒီလေးထွက်လေဝင်လေးကိုမှတ်တယ်။ထွက်လေဝင်လေးလေးပေါ်စိတ်ညင်အောင်ကြိုးစားတယ်။အဲ့ဒါလို့အခြေခံပြီးလုံလိုက်တဲ့အခါမှာသူကပထမတော့လေးလေးဝင်တာထွက်တာကိုစဉ်းစားမပြတ် မှတ်နိုင်သွားပြီဆိုတဲ့အခါမှာဘာဖြစ်လာတော့ဆိုအဲ့ဝင်သွားတဲ့လေလေးကပုံပြောင်းလာတယ်ကိုယ်ရင်ထဲနှလုံးထဲမှာကြာကြာထိုင်လိုက်တဲ့အခါပုံစံပြောင်းလာတယ်ဝင်လေထွက်လေဝင်လေထွက်လေလေမှတ်ရင်ကနေပြီးတော့ပုံစံကဘယ်လိုပြောင်းလာတော့ဆိုကိုယ်ရှူသွင်းလိုက်တဲ့လေဟာပုံစံဖော်ဆောင်လာတယ်မိโกတန်းလေးလို့ ဖြစ်လာတယ်အလင်းရောင်တန်းလေးလို့ဖြစ်လာတယ်ပထမတော့လေပဲထီးတဲ့နေရာကိုလို့စိတ်ကိုငြိမ်သောအောင်လုပ်လိုက်တဲ့အခါကျတော့နမိတ်ဆိုတာပေါ်လာတယ်အဲ့ဒီနမိတ်ဟာလေတံမှာမဟုတ်တော့ဘဲနဲ့လေထီးတဲ့အချိန်မှာအလင်းရောင်တန်းလေးလို့လို့ပြီးကိုတန်းလေးလို့လို့ပလဲလုံးလေးတွေလို့လို့နာသီးပြားမှာလာထီးနေတာစင်စေရှင်းတမျိုးနဲ့ကိုယ့်ရဲ့ အယုန်နမိတ်လို့ခေါ်တယ်အဲ့ဒါကိုနမိတ်ပေါ်လာပြီဆိုရင်ဒီနမိတ်ကိုပြောက်မသွားစေနဲ့ဆက်လေးချက်ဒါမှမဟုတ်ကမ္မထာသမထထိုင်တဲ့ပုဂ္ဂိုလ်တွေကအချိန်အများကြီးယူပြီးတော့ထိုင်ရတော့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကြမလွယ်ဘူးအသက်ငယ်ကြာကြာထိုင်နေတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့အောင်းမြင့်နိုင်နေပေါ့
အဲ့တော့အာယုန်နမိတ်ကလေးပေါ်လာရင်အဲ့ဒီအာယုန်နမိတ်ကလေးကိုပဲဆက်ပြီးတော့ရှုနေရှုနေတဲ့အခါအဲ့ဒီအာယုန်နမိတ်လေးဟာပို့ပြီးတော့တောက်ပြောင်ပြီးတော့လာတယ်အဲ့ဒီအာယုန်နမိတ်လေးပေါ်မှာပဲစိတ်ဟာတည်ငြိမ်သွားတယ်တခြားကိုမရောက်တော့ဘူးစိတ်ကိုအကြာကြီးအဲ့ဒီအာယုန်နမိတ်လေးနဲ့တွဲကပ်ပြီးတော့ထားသလိုဖြစ်သွားတယ်ခွာလို့မရတော့ဘူးအဲ့ဒီပေါ်မှာတည်ငြိမ်သွားတယ် အဲ့ဒီအာယုန်လေးမိတ်လေးပေါ်မှာသူကလေးအောင်တန်းလေးဆိုရင်လေးအောင်တန်းလေးမိကိုတန်းလေးဆိုမိကိုတန်းလေးပေါ့နော်ပလဲလုံးလေးတွေဆိုရင်ပလဲလုံးလေးတွေလို့ကိုယ်နှာခေါင်းကထွက်နေတဲ့ပုံစံမျိုးမြင်နေရပြီးတဲ့အခါမှာအဲ့ဒီအာယုန်လေးပေါ်မှာစိတ်ကိုမပြတ်ရအောင်လုပ်ပေးနေတာကဝိတက်ကလုပ်ပေးတယ်စိတ်ကူးတယ်လို့ခေါ်တယ် စိတ်ကအာယုံမောကူးသွားတာစိတ်ကိုအာယုံမောတင်ပေးတာကိုဝိတက်ညမလို့စိတ်ကူးတယ်စိတ်ကပဲကူးတော့အာယုံမောမှာကူးတာအာယုံမောရောက်သွားတာဟုတ်ပြန်နောက်ဝိစာရဆိုတာကြံစီတယ်ကြံစီတယ်ဆိုတာဒီနေရာလေးမှာပဲဒီအာယုံမောမှာပဲစိတ်လေးကရေဝဲပြီးတော့နေတယ်ကြံစီမှုနောက်အဲ့ဒီအာယုံလေးပေါ်မှာစိတ်က ကျင့်နဲ့နေတာပီတိနေလို့ထိုင်လို့အမတမ်းမကောင်းပြီးတော့ညောင်းညာပင်မမှုတွေပျောက်သွားတာဒုက္ခအဲ့ဒီအာယုန်လေးမှတဘာတခြားအာယုန်ပေါ်မှာစိတ်မရောက်တော့တာကဧကကတ္တအလို့တဘာဝတရားငါးခုဖြစ်သွားတယ်အဲ့ဒီတဘာဝငါးတရားငါးခုဒီဟန်ချက်ညီညီဒီအာယုန်လေးနဲ့တွဲပြီးအလုပ်လုပ်နေတယ် ခဏထွက်လေဝင်လေအာယုန်လေးနဲ့တွဲပြီးတော့သူတို့ဟာလုံးလုံးနေချာအဲ့ဒီအခြေအနေမျိုးရလာလို့ရှင်ဒါပထမဆန်းရတယ်လို့ခေါ်တာဒါခဏလေးနဲ့အမတမ်းမပျောက်လွယ်တယ်ရပြီဆိုပြီးဝမ်းတာပြီးကျေနပ်ပြီးဒီတခြားစိတ်တွေဝင်လာရင်ပျောက်သွားရောနောက်ထပ်ပြန်လုံးလို့မရပြန်ဘူးတော့နဲ့ ဒါလေးကိုဟုတ်လာပြီထင်သွားလို့ရှင်သွားပြန်ရောခိလေတာတွေဝင်လာဝင်လာပြန်မရောက်တော့ဘူးသူစီတော့နဲ့အဲကြောင့်မို့လို့အလုံးကိုတတိထားရတယ်လို့ဆိုတယ်။စာဝေကျမ်းကမှာတော့ဘယ်လောက်ထိအောင်ဆိုထားတော့ဆိုစကြဝဠာလောင်းကိုကိုယ်အောင်ဆောင်ထားတဲ့အမျိုးသမီးဟာသူ့ရဲ့သားဟာစကြဝဠာမင်းဖြစ်မယ်ဆိုလို့ရှင်သူဘယ်လောက်ခယူးဆက်ရမလဲဆိုတာစဉ်းစားကြည့်ပေါ့။ အဲ့ဒါလိုပဲဒီအာယုန်နမိတ်လေးကိုသိက်ကိုခရုစိုက်နေရမယ်အဲ့တော့အာယုန်နမိတ်ကိုခရုစိုက်ပြီးတော့အချိန်ချင်းပြန်ပြန်ပြီးတော့ဒီဟာကိုလှုပ်နေရမယ်လှုပ်နေမှအားရှိလာတော့တခါလောက်ရအာယုန်နမိတ်ဟူတခါလောက်ရပြီးရင်သူပြုတ်ကြသွားရနောက်တစ်ခါပြန်ကြိုးစားပထမအချိန်မှာဆိုတခါလေးပဲဖြစ်တယ်နောက်အချိန်လေးမှာထပ်ကြိုးစားတဲ့အခါမှာ အချိန်လေးကဘာပရမအချိန်မှာတစ်စက္ကန့်ပဲရလိုက်တယ်ဆိုရင်နောက်အချိန်ကျရင်20စက္ကန့်30စက္ကန့်40စက္ကန့်စက္ကန့်60မိနစ်နှစ်မိနစ်စသဖြင့်တိုးတက်ပြီးတော့များလာအဲ့လိုအချိန်ချင်းထပ်ထပ်ဝင်စားလိုက်တဲ့အခါဒီသဘာဝတရားလေးတွေ၅ခုကနေပြီးတော့ရှုမှတ်နေတဲ့အာယုန်လေးတစ်ခုပေါ်မှာကျဉ်းနှက်လောက်တဲ့အနေအထားအရရပ်တည်သွားနိုင်ပြီဆိုရင်ဒါကိုအပ္ပနာလို့ခေါ်တာ အပ္ပနာဆိုတာစိတ်ကိုအာယုန်နဲ့ထည့်ထားလိုက်တယ်လို့ခိုင်သွားပြီအဲ့စိတ်တွေကဒီအာယုန်ထဲမှာရောက်သွားလို့ရှိရင်သူကတခုတည်းကိုထည့်လိုက်တယ်လို့ပဲဆော့ကက်တော့ပါပြောပေါ့နော်သူကနေသူအန်ဂျက်တက်လိုက်တယ်လို့ပဲပြန်ခွာဖို့မလွယ်ဘူးကတ်သွားပြီတော့နေသူအဲ့ဒီလိုဖြစ်သွားတာကိုအချိန်ချင်းကြိုးစားရမယ် ကျွမ်းကျင်အောင်လုပ်ရမယ်ဒီလိုဆိုလို့ရပေါ့အဲ့တော့ဟုတ်ပြီဒါဇံရတဲ့ပုံစံလေးကိုပြောပြတာနော်ဇံဆိုလို့ရှိရင်ပြန်နေလို့ထင်ပြီးတော့ထပြန်နေအောင်မှတကြပြန်လာပြောတော့မဟုတ်ဇံရဲ့အတိတ်ဘက်ကဘာတော့ဆိုရင်ဇာနာဆိုတာခုနအာယုန်လေးပေါ်မှာရှုကတ်အာယုန်အာယုန်နဲ့ဒီစဉ်ဆက်မပြတ်ရှုမှတ်နေတဲ့ဟာဥဇံလို့ခေါ်တယ်နော်
อายุเนี่ยต้วยกัดพี่แล้วชุနေတယ်ตบอเตียဥစ္စာတဏှာဖြင့်ဆိုရင်အဲ့လိုစဉ်းစားမပြတ်ရှုမှတ်နေတဲ့အချိန်မှာလူကျင်တဲ့လောဘတွေမုန်းတီးတဲ့ဒေါသတွေစိတ်ပူတာတွေစိတ်ညစ်တာတွေဘာတစ်ခုမှမလာဘူးသူနိဗ္ဗာန်ဆိုတဲ့တရားတွေကိုဖယ်ထားတယ်သူနိဗ္ဗာန်ဆိုတဲ့တရားတွေကိုလောင်ပြစ်လိုက်တာ ชุบไปไล่ตานิโรธนะဆိုတဲ့တရားတွေကိုရှုတ်မြိုက်ဖြည့်စီးပြစ်လိုက်တယ်အဲ့ဒါတွေကမလာတော့ဘူးเนาะအဲ့ဒါကြောင့်ဇာနာဆိုတာရှုတ်ပြစ်ခြင်းနဲ့ခုနအနိကရှုတ်မြင်ခြင်းပေါ့เนาะတွက်ကပ်ပြီးတော့ရှုတ်မြင်နေခြင်းဆိုတာအဲ့ဒီလိုရှုတ်နိုင်တဲ့တမာတိစွမ်းအားတစ်ခုကိုခေါ်တာပဲတမာတိဆိုပေမဲ့တမာတိရဲ့ခြံရံတရားဘာတွေတုံးဆို วิตกสุเรวิตกก็สุเรสึกุระปาเรวิสาระสุเรจันทีระปาเรปิติสุเรนิจฉัยตะปาเรทุกขะสุเรวันตะเจนะมุลีปาเรเอกกะระสุเรสัตติญญ์หมู่ตมะริเลปาเรอะนี่ตมะริโกปั่นปูปิรจันเนหะริยะดีอายุนี้ลွတ်มะตั่วอ๋อไว้ปิรเท้งจะละเนาะวิตกก็เท้งเนวิสาระเท้งเน เราไม่ใจผู้สื่อเนี่ยอายุเนี่ยสึกก็กวาดออกมาเลยสึกก็ไม่ใจผู้สื่อเนี่ยอโลเลี่ยวตัวกวาดออกได้ดาวมุโลตัวใจนี่แหละปิติทุกข์อศีเปยนี่แหละคอมฟอร์ตเทเบิลขึ้นนี่แหละเอกกระดาษตีใจนี่เอออารมณ์อ่ะตมาริกูอาปุบพี่แล้วดีตบาวะเตียงาคู่ก็เทนๆช้าๆอโลลุบนี่ไปสื่อดาปฐมฌานแล้วขอ အဲ့တော့မြတ်စွာဘုရားအဲ့ဒါပြောတာအဲ့တော့အဲ့ဒီပထမဇန်ရတဲ့ဆိုတဲ့အခါမှာဘာတွေကင်းရှင်းနေတော့လို့ပေးချာရှိတော့ရှေ့ကနေပြီးတော့ဣဒဗိခွေသာရိပုတ္တောဝိဝိစေဝကာမေဟိဝိဝိစာအာကုသတေဟိတံမေဟိအဲ့ဒီချိန်မှာသာရိပုတ္တရာဟာတဲ့ကာမေသန္ဒဆိုတဲ့ လူကျင်တောင်းတမှုတွေကင်းနေတယ်။ကျန်တဲ့အကုသိုလ်တွေလည်းကင်းနေတယ်။အဲ့ဒီမှာအထက်ကရာဖွင့်ပြတာတွေကိုကတော့ဒီနှမျိုးသုံးမျိုးဖွင့်ပြတယ်ပေါ့နော်။ကာမကို ကာမဆိုတာဝဋ္ထုကာမနဲ့ကိဋ္တကာမလို့နှစ်ခုခွဲရတယ်ဝဋ္ထုကာမဆိုတာလိုချင်စရာအာယုန်တွေကိုဝဋ္ထုကာမလို့ခေါ်တယ်မျက်စိနာနာလျာကာယတို့အမြင်ရတဲ့အစင်းတန်နာရတာအထီးတွေ့တယ်အဲ့ဒီလိုချင်စရာအာယုန်တွေကိုဝဋ္ထုကာမလို့ခေါ်တယ်ဝဋ္ထုဆိုတာအရာဝဋ္ထုအဲ့ဒါတွေကိုလိုချင်တဲ့တဏှာကိုလည်းကာမလို့ခေါ်တယ် အဲ့ဒါကြတော့ခိရိတကာမအဲ့တော့အဲ့ဒီကာမနှမျိုးလုံးကကင်းတယ်လို့ပြောတာအဓိကကတော့ခိရိတကာမကင်းတာပို့အဓိကချတာပေါ့နော်ကဲအဲ့တော့ကာမေဟိဆိုတာနိဝရဏတရား၅ပါးထဲမှာပထမဆုံးတရားကိုကာမစ္ဆန္ဒလို့ခေါ်တယ်ကာမပေါ်မှာလိုချင်တဲ့ဆန္ဒ sense of pleasure desire for sense of pleasure လိုချင်စရာတွေကိုလိုချင်နေတဲ့ဟာကာမအဲ့ဒီကာမကိုလုံးဝဖယ်ထုတ်တာလုံးဝကောင်းတဲ့မှာပေါမလာတော့ဘူးရှင်နေမှာပေါမလာတော့ဘူးဝိဝိစာအကုသိုလ်ဟိတမေဟိတဲ့ဉာဏ်နဲ့အကုသိုလ်တွေဆိုတာဘာတွေတော့ဆိုဥဒိစ္စကုတ်ကုတ်စာတမာတိမရအောင်စိတ်လွတ်နေတဲ့ဥဒိစ္စ စိတ်ပူလောင်နေတဲ့ကုတ်ကုတ်စာအတ္တတေယောမရှိလာတဲ့ဌိနနဲ့မိဋ္ဌနောက်ပြီးတော့တန်တရားဖြစ်နေတဲ့ဝိသိကိစ္စအဲ့တော့နိဝရဏတွေတင်ပြောမယ်ဆိုလို့ရှိရင်နိဝရဏတရား၅ပါးအစုလိုက်ပြောရင်၅ပါးနမတိကကာမစ္ဆန္ဒလူချင်းစရာအာယုန်တွေကိုလူချင်းနေတဲ့တဏှာ
Namanika, Odisan, Gogusan, Nakudwe. Odisasura, say Lilwenina, Gogusasura, say Pura, Pura. Namadonga Tina made up. Kudu bebo ma sidi, apio lara, yocha lara. Pien lare, now so lare, edit the wall, you be. Tina made up. Noreka, piabara, sir. Kamisana biro, piabara. Piabara, say lumajareka, toda. Pien, odisa, gogosa. Piano naye, say buba naye. Now, Siddhartha ka Tina ne beda. Say, ah, yoja raya. Now, ngāgu miyau ka visike sa. Te yāni ne piyoma suyin, nakudwe, nakudwe, nakubha. No? Odisa kogosa ka nakudwe. Tina beda ka nakudwe. Tanariya takusi. Todo nivirana diya ngābhālewe kholaida. Kamisanda, nivirana, piyavada, nivirana. Odisa Kogosa Niverana Tina Meda Niverana Wichikesa Niverana Eritame Sanya Resura Sanga Pagu Shimbitaron Soloshi Kona San Ayon Wita Wisara Bididu Karuga A Kubiore Niverana Diario Shimbulate Niverana Diario Piasibulate ကိုယ့်ရင်ထဲမှာဘယ်အားမှမပေါ်ရအဲ့ဒါတွေအကုန်လုံးစဉ်းစားကြည့်လေလူဟာလူချင်းစိတ်ဖြစ်နေရင်လောဘလူချင်းနဲ့မရလို့ရှိရင်မုန်တိစိတ်ဖြစ်နေတယ်ဒေါသစိတ်ကဆူဆီလို့မရအောင်လွဲ့နေတယ်ဥဒ္ဒစ္စဟိုတွေ့တီတွေ့စိတ်ပူနေတယ်ကိုကိုစအာယုံမောမအားတဲ့တဲ့ရောမဖြစ်ဘူး စိတ်ကတွန်းဆုံတွန်းဆုံဖြစ်နေတယ်ထိနာမိတာ။တန်တရားဖြစ်လို့ရှေ့မတိုးနိုင်ဘူး။ဝိသိကိစ္စ။အဲ့ဒီတဘာဝတွေကိုဝိတ္တဝိစာရပိတိဒုက္ခဧကဂရတို့ကရှင်းပြလိုက်တာ။ဒါကြောင့်မို့ဝိတ္တဝိစာရပိတိဒုက္ခဧကဂရတို့ကိုဇံအင်္ဂါလို့ခေါ်တယ်။ဇာနာဖိတ်တာ။သူတို့ငါးခုပေါင်းပြီးတော့စွမ်းအားပြည့်လို့သူတို့ငါးခုကိုပေါင်းပြီးခေါ်လိုက်တဲ့အခါဇံလို့ခေါ်တာ။ တခုစီကြတော့ဇာယင်ငါလို့ပြောတာလူလို့ပြောလိုက်တာခေါင်းလို့ခြေလို့လက်တို့အကုန်လုံးပေါင်းခေါ်တာပဲလေသစ်ပင်လို့ပြောတာလဲအမြည့်ရဲ့ပင်စည်းရဲ့အကိုင်းခက်တွေဒါတွေပေါင်းခေါ်တာပဲလေအစုကိုခေါ်တဲ့နာမည်ဇံလို့ခေါ်တာကဒီငါးခုကိုပေါင်းပြီးခေါ်လိုက်တာအဲတခုစီပြောမယ်ဆိုလို့ရှင်ဝိတ္တဝိစာရပိတိဒုက္ခအဲဒီကတော့ဇံရပြီဆိုလို့ရှင်ခုနနိဝရဏတွေကိုဖယ်ရှားရှင်းနေခြင်းပဲဖြစ်တယ် เนาะအဲ့ဒါတွေကလူတွေရဲ့စိတ်ကိုလောဘကလည်းလူတွေစိတ်ကိုလှုပ်ရှားတုန်လှုပ်စေတယ်ဒေါသကပြပါရကလည်းတုန်လှုပ်စေတယ်ဥဒိစ္စဆိုတာလည်းစူးစီးလို့မရအောင်ဖြစ်တယ်ကိုကိုစာစိတ်ပူတယ်ထိနာမိတာစိတ်အားတွေပျောကြတယ်ဝိသိကိစ္စတန်တရားဆိုအဲ့ဒါတွေကလူရဲ့စိတ်ထဲမှာမတည်ငြိမ်မှုတွေဖြစ်စေတယ် အဲ့ဒါတွေကိုခုဒီငါးခုကလုံးဝရှင်းပြလိုက်တယ်နော်အဲ့ဒီရှင်းပြလိုက်တယ်သူတို့ ਨੇ ဝေးသွားပြီဆိုတာကိုပြောခြင်းလို့ဝိဝိစေဝကာမေဟိဝေစာအကုသလေဟိတမေဟိကာမေဟိလူချင်းစရာအာယုန်တွေကိုလူချင်းတဲ့ကိလေသာကာမမှာကာမရောမှာဝိဝိစေဝကင်းကွာလွတ်လပ်ရတာလေ လုံးဝခွဲပလိုက်ပြီမရှိတော့စိတ်ထဲမှာရှင်းထုတ်ပလိုက်တယ်ဝိစာအကုသရေဓမ္မဟိအကုသလေဟိဆိုကြုတ်ဖြစ်ပေါ်စေရတဲ့ဉာဏ်နဲ့နေရဏတရားတွေအကုသတွေမှာဝိစေဝကင်းစိတ်မှသာလဲဆိုလိုတာကဇံရတာဒါတွေမဖယ်ဘဲနဲ့ဇံဘယ်တော့မှမရသူတို့ဖဲကိုဖယ်ရသူတို့မရှိမှဇံဆိုတာဖြစ်တယ်သူတို့ရှိနေရင်မဖြစ်ဘူးလို့ဆိုလို့ တရားထုတ်ရင်ငိုင်းနေရင်ထိနာမိတာဖြစ်နေဘယ်လိုလုပ်ရမရဘူးစိတ်ပူနေရင်လည်းပဲရတယ်လူချင်းစိတ်တွေများနေရင်လည်း
တရားထိုင်ရင်လူကျင်စိတ်တွေခုနလင်းရောင်လေးတွေ့လိုက်တဲ့အဲ့ဒီလင်းရောင်လေးငါလူကျင်လိုက်တာဆိုဘယ်မရတော့သွားပြီပြောက်သွားလို့စိတ်ထဲမှာမခံကြီးမခံသာဖြစ်နေပြပါတော့ဒေါသတွေဖြစ်မြောက်အဲ့ဒါတွေမရှိမှရဘူးဥပမာဘာနဲ့တူလို့ဆိုရင်ဒီနိဗ္ဗာန်နဲ့ဇန်တရားတွေဟာဘာနဲ့ဥပမာတူလို့ဆိုရင်အမောင်ရှိနေတယ်မြတ်အလင်းဆိုမလာဘူး အမောင်နဲ့အလင်းဟာတူတူမရှိဘူးလို့ဆိုတယ်အလင်းရောက်ရင်လည်းအမောင်မရှိဘူးအမောင်ရှိရင်လည်းအလင်းဆိုတာမရှိဘူးဒါကြောင့်မို့ဥပမာပေးထားတာပထမဇန်ရတာဆိုတာတဲ့နိဝရဏဆိုတဲ့ဒီဘက်ကံကိုနိဝရဏ၅ပါးဆိုတဲ့ဒီဘက်ကံစိတ်အခြေအနေတွေကိုစွန့်လွတ်နိုင်မှာဟိုဘက်ကံဆိုရောက်တယ်ဟိုဘက်ကံနဲ့ဒီဘက်ကံဆို တော့ဒီဘက်ကံကမစွန့်မဲနဲ့ဟိုဘက်ကံရောက်သွားတယ်လို့ရှိမှမရှိတာဒီဘက်ကံကစွန့်ခွာမှာဟိုဘက်ကံကိုရောက်တယ်အဲ့ဒါလိုပဲနိဝရဏတွေကိုစွန့်ခွာနိုင်မှဝိတဝိစရာပိတိဒုက္ခဧကဂရဟဆိုတဲ့ဆံအခြေအနေကိုရောက်တယ်လို့ပြောတာเนาะအဲ့ဒါကိုယဉ်ညွှန်းပြီးတော့ဝိဝိစေဝါကာမေဟိဝိဝိစာအကုသလေဟိတံမေဟိကာမနဲ့ တဏှာရာကနဲ့ကိလေသာတွေအာကုသူတွေအလုံးလွတ်သွားမှသာလျှင်ပထမဇာနာပထမဇာန်ဆိုတာရတယ်ပထမဇာန်ဆိုတာဘာတွေကိုခေါ်တာတော့ဝိတဝိစရာပိတိဒုက္ခဧကဂရ၅ခုပေါင်းဆက်ထားတဲ့စွန့်ပြီးတဲ့စိတ်အခြေအနေတခုကိုခေါ်တယ်ပေါင်းဆက်ပြီးလှုပ်လှုပ်နေတဲ့စိတ်အခြေအနေတခုကိုခေါ်တယ်လို့ပြောတာเนาะ အဲ့တော့ရှင်သာရိပုတ္တရာကအဲ့ဒီစိတ်အခြေအနေကိုရှုစွာရတယ်အဲ့ဒါကိုမြတ်စွာဘုရားဟောတာယဟန်တို့ဒီသာသနာမှာသာရိပုတ္တရာဟာကိလေသာကာမအလဲလွတ်လွတ်ကင်းလွတ်ကင်းသွားတယ်အကုသိုလ်တရားတွေကလည်းလွတ်ကင်းသွားပြီးတော့စိတ်ကူးခြင်းဉာဏ်စီတွေးတောခြင်း အဝိတ္တကံသဝိစရာစိတ်ကူးခြင်းလည်းရှိတယ်ဉာဏ်စီတွေးတောမှုလည်းရှိတယ်ဝိဝေကစာအဆုတ်ပိအကုသိုလ်တွေကင်းခေါ်သွားခြင်းကြောင့်ရလာတဲ့ပိဋိဒုက္ခနှစ်သိမ့်မှုချမ်းသာမှုရှိတယ်နော်အဲ့ဒီရှိတဲ့ပထမဇာနာပထမဇံကိုဥပ္ပတ္တမေဇာပြည့်စုံစေဝဲတဲ့ဒီနေ့ဤတော့ရှင်သာရိပုတ္တရာအဲ့ဒီအဆင့်ကိုရောက်သွားတယ်သူက ရှင်းပြတယ်သူကအတိညာလိုပဲသုံးသက်နေတာကြံစည်နေတာသုံးသက်နေတာဖြစ်တော့ကြောင့်တန်တရားဖြစ်မှုတုံဆိုင်တုံဆိုင်ဖြစ်နေတာကိုသူကရှင်းပြတယ်ပိဋိကဖြာပါရဆိုတဲ့နိဗ္ဗာန်ကိုရှင်းပြတယ်ပိဋိကနှစ်ခြိုက်တာဖြာပါရကမနှစ်မြို့တာအနှစ်မြို့တာရှိရင်မနှစ်မြို့တာပျောက်သွားပြီပေါ့ အဲ့ဒါကြောင့်ပီတိဖြစ်လိုက်တာနဲ့ပြာပါရဆိုရင်နိဗ္ဗာန်ပျောက်သွားတယ်နောက်တစ်ခါဒုက္ခကိုယ်ရောစိတ်ရောကွန်ဖော်တေဘယ်ဖြစ်နေတယ်ဆိုတာစိတ်ကိုစုစည်းလို့မရလို့ဖြစ်နေတဲ့စုစည်းလို့မရအောင်ဖြစ်စေတဲ့ဥဒိစ္စလွင့်ပြန်နေတဲ့စိတ်အခြေနေကိုကုတ်ဆာဆို remorse worry ဆိုပူပန်စိတ်တွေအဲ့ဒါတွေကို ဒီဒုက္ခဆိုရက်ကိုချမ်းသာမှုစိတ်ချမ်းသာမှုဒီတဘာဝတရားအဲ့ဒီနှစ်ခုကိုရှင်းပြလိုက်တယ်။ဘာလို့ဆိုဥဒိစ္စကိုဥစ္စာဖြစ်နေလို့ရှိရင်စိတ်မှမချမ်းသာဘူး။သူတို့ဖယ်လိုက်တဲ့အခါကျတော့စိတ်ချမ်းသာတာ။နောက်တစ်ခါဧကဂတ္တဆိုရက်တမာတိတရားကျတော့ကာမိစ္ဆန္ဒဆိုရက်လူကျင်တမက်မှုကိုရှင်းပြတယ်။ အဲ့တော့ဒီနိဝရဏတရား၅ပါးကိုဆိုင်အင်္ဂါတွေကအတိအသီးတောင်းယူပြီးတော့ရှင်းပြလိုက်ကြတော့နိဝရဏတရားတွေယဉ်ထဲမှာရှင်းသွားပြီ။ရှင်းသွားသည့်အတွက်ကြောင့်နိဝရဏကင်းစင်မှာရတဲ့ဆံကိုရှင်သာရိပုတ္တရာဟာပထမဇံကိုရပြီးနေပါတယ်လို့အဲ့ဒါကိုပါဠိမှာယဟန်တို့သာရိပုတ္တရာဟာ ကိရိတကာမကကင်းကွာလွတ်လပ်ပြီးအကုသိုလ်တရားတွေကကင်းရှင်းပြီးဒုံဝကင်းရှင်းပြီးစိတ်ကူးခြင်း
ฉันสิต้องตัดชิ้นอดุษิได้เก้งกว่าลั่นๆหมู่จองผิดเนี่ยตัดชิ้นฉันตาชิ้นสิได้ปฐมสังโกยောက်สิพี่တော့နေတယ်လို့ဒါသူရတဲ့ဇာယချင်းတွေကိုသူတို့ပြောတာဒါတမထပဲရှိသေး အနုဘရဝိပဿနာမသွားသေးဘူးဒီမှာဒီထည့်အောင်ဟာဒါဆံရနေတယ်ဆိုတာဟုတ်ပြီအဲ့လိုမှာဘယ်လိုလုပ်ပြီးတော့တော့ဝိပဿနာရှုတယ်လဲဆိုဆက်ပြီးတော့ရက်စောပြဟောတယ်အဲ့လိုနေပြီးတဲ့အခါမှာတဲ့ဒီဇံဝင်စားနေတုန်းကဝိပဿနာရှုလို့မရဘူးဇံကထရမယ်တော့စိတ်ဟာနှစ်ခုပြူးပဲတော့မှမဖြစ်ဘူး ဥပမာပေးတဲ့အခါမှာစိတ်ဆိုတာနှစ်ခုပြူးပဲတော့မှမဖြစ်ဘူးတစ်ခုပြီးမှတစ်ခုသာဖြစ်တယ်။နန္တရားတွေကအဲ့လိုမဖြစ်နိုင်ဘူး။ဥမာပါနဲ့ပေးတော့ဆိုရင်ကိုယ့်ရဲ့လက်ညှိုးလေးတစ်ချောင်းလက်ရပဲလက်ညှိုးလေးကလက်ညှိုးလေးထိတ်ကိုပြန်ကင်ရင်လို့မရဘူးလို့ပြောတာ။လက်ညှိုးလေးတစ်ချောင်းကလက်ညှိုးလေးအဲ့ဒီခိုးဘက်ဒီဘက်တော့မပြောနဲ့ပေါ့တစ်ချောင်းနဲ့ပဲပြော။ လေရပဲလက်ညှိုးလေးဒီလေရပဲလက်ညှိုးထိတ်လေးကိုပြန်ကင်လို့မရဘူးသူကလည်းသူတော့စိတ်ဆိုတာအာယုံနှစ်ခုလုံးလို့မရဘူးအဲ့တော့ပထမဇန်ရပြီဟုတ်ပြီရှားတဲ့ကဘာလို့ဆိုပထမဇန်ကထပါထတယ်ဆိုတာဆုတ်ခွာလိုက်တာရဆိုင်းလိုက်တာရဆိုင်းလိုက်တာရဆိုင်းပြီးတဲ့အခါကျတော့မဝိပဿနာရှုဖို့ကိုပြောရေစပထမဇန်နေဓမ္မ ဝိတက္ကတဲ့ဝိสารတဲ့နော်ပီတိတဲ့ဒုက္ခတဲ့စိတ်တက်ကေကကတာစိတ်တတ္တဧကကတာဧကကတာပေါ့တမားရီအလုံး၅ခုဝိတက္ကဝိสารပီတိဒုက္ခဧကကတာဇံဝင်စားနေတဲ့အချိန်မှာအဲ့ဒီဟာတွေဖြစ်ခဲ့တာ ဇန်ထလိုက်တဲ့အခါကျတော့ဘာနဲ့ဥမတူတော့ဆိုအိမ်မက်မက်နေတယ်နိုးလိုက်တဲ့အခါအဲ့ဒီအိမ်မက်တရားတွေပြန်တွေးတာအိမ်မက်မက်နေတော့ပြန်တွေးတယ်လို့ရှိမှဖြစ်ပဲအိမ်မက်မက်နေတယ်မက်နေတဲ့ဟာတွေကအာယုန်နဲ့တမျိုးတွေသူကသူမက်နေတယ်အဲ့နိုးလိုက်တာနဲ့တပြိုင်တည်းဟာအဲ့ဒီအိမ်မက်ကိုပြန်စင်စားတာအဲ့ဒါလိုပဲဇန်တရားကနေနိုးထပြီးတော့အဲ့ဒီမှာဖြစ်တဲ့စိတ်အခြေအနေတွေကို ပြန်ပြီးတော့ဆင်ခြင်သုံးသပ်တာဒါဝိပဿနာရှုတယ်လို့ခေါ်တယ်။နော်။နန္တရားကိုနန္တရားကရှုတဲ့အခါမှာတပြိုင်တည်းရှုလို့မရဘူးသူက။ရုပ်ကတော့ရှုလို့ရတယ်။ရုပ်ကိုတော့ရှုလို့ရတယ်။ရုပ်ကရှိနေတာဟုတ်။နာနဲ့ယုံနဲ့နာငါတော့တစ်ခုပဲ။အာယုန်တစ်ခုပဲယူလို့ရတယ်သူက။ဟုတ်ပြီကဲ။အဲ့တော့ရသော့ပြားက ဝိပဿနာရှုဖို့ကိုပြောတော့မယ်ရေစပထမေစနေဓမ္မာဝိတကောဝိสารောပိဝိတကောစဝိสารောစပိတိစဒုက္ခံစစိတ်စိတ်တိကကတာစငါမှာဓာရီဓာရီဖြစ်ခဲ့တယ်ဆိုတာကိုသူပြန်ပြီးတော့ကြည့်တယ်အဲ့တရားတွေပထမဇန်ထဲမှာပါတဲ့ဟာတွေသူပြန်တတိယတယ်အိမ်မက်တုံးကတွေ့တာတွေပြန်တတိယတယ်လို့ပဲ ပြန်တွေ့တယ်ပြီးတော့အဲ့ဒါတွေမကဘူးဖတ်တော့တယ်အာယုန်နဲ့ထွာရနဲ့ဒီဆက်သွယ်မှုတွေတည်တယ်။ဘာမှအိမ်မက်ထဲမှာမျက်စိတွေမှာမြင်တယ်မြင်မှန်းတည်တယ်ပြီးတော့ဖတ်တာဆိုတာဖြစ်တယ်ထိတွေ့မှုတွေဖြစ်တယ်။နောက်ဝေဒနာစိတ်ခံစားမှုတွေဖြစ်တယ်ပျော်ရင်ပျော်တယ်မပျော်ရင်မပျော်ဘူးပေါ့အိမ်မက်ထဲက အဖတ်သားဆိုတာလည်းတွေ့တယ်ဝေဒနာဆိုတာလည်းတွေ့တယ်တင်ညာမမိတယ်တင်ညာဆိုတဲ့သဘောကိုလည်းသိတယ်နောက်တစ်ခါစေတနာဆိုတာတွန်းအားလေးတွေဖြစ်တယ်တွန်းအားဆိုတာဖြစ်နေတာပဲဒီစိတ်ထဲမှာစေတနာဖြစ်တယ်စိတ်တန်ကြံစီတွေ့တော်မူနေတွေဖြစ်တယ်ဆန္ဒလူရင်းဆန္ဒတွေဖြစ်တယ်အထီးမောက်ကအာယုန်နဲ့စိတ်နဲ့ဒီ
ဆုံးဖြတ်ချက်ကြံ့သွားတဲ့တဘာဝတရားလည်းဖြစ်တယ်ဝီရိယကြိုးပမ်းအားထုတ်မှုဆိုတဲ့ဝီရိယလည်းဖြစ်တယ်တတိအာယုံမှတ်ရနေတဲ့တတိလည်းဖြစ်တယ်ဥပေက္ခာအလောဟာတဏှီရဲစွမ်းဆောင်မှုကိုပေးနေတယ်ဆိုတဲ့ဥပေက္ခာတတရမေဆတုပေက္ခာလို့ခေါ်တယ်တဘာဝတရားလည်းဖြစ်တယ်မနတိကာရအာယုံဘက်ကိုစိတ်ဥလှည့်ပေးတယ်မနတိကာရဆိုတဲ့တရားလည်းဖြစ်တယ် ဆံဝေဇာနေတဲ့အချိန်မှာဖြစ်တဲ့တရားပေါင်း36နဲ့6မျိုးเนาะဆိုင်ငါးကငါးခုဆိုင်ငါးကငါးခုဆိုင်ငါးကငါးခုဆိုင်ငါးငါးဦးတည်းမှာဖတ်တာဝေဒနာတင်ညာနောက်ပို့ကြည့်တဲ့ဟာကဖတ်တာဝေဒနာတင်ညာစေရနာစိတ်တာသန္တာအတိမောက္ခဝီရိယတတိ ဥပိ္ခာမနတိကာရအလုံးပေါင်းလိုက်တော့16ခုအဲ့ဒီ16မျိုးဟာအိမ်မထဲကအဲ့ရာကနိုးတဲ့ခါမှာအိမ်မတွန်းကတွေ့ခဲ့တာတွေပြန်မှတ်မိသလိုပဲပြန်ပြီးတော့စဉ်းစားလို့ရသလိုပဲရှင်သာရိပုတ္တရာပထမဆုံးဝင်စားနေတဲ့အချိန်မှာဖြစ်တဲ့သဘာဝတရားတွေကိုအကုန်လုံးဓာတ်တွေကိုသိတယ်သိပြီးတော့အဲ့ဒီမှာဝိပဿနာရှုတယ် အဲ့ဒီသဘာဝတရားတွေကိုအသေးစိတ်နောက်တော့တစ်ခါထပ်ပြောအောင်เนาะအဲ့တော့ဝိပဿနာရှုတယ်ဆိုတာဇာန်ကထားတဲ့အခါမှာဒီနန်ကစရှုတယ်ဆိုတာအဲ့ဒါပြောတာနန်တရားတွေကြီးပဲကွာเนาะဆံဝေဇာနေတဲ့အချိန်မှာဖြစ်တဲ့နန်တရားတွေ16မျိုးကိုဝိပဿနာရှုတယ်ဝိပဿနာရှုတဲ့အခါမှာ အဲ့ဒီ16မျိုးကိုတဘာဝတရားတွေကိုတစ်ခုစီတစ်ခုစီသူဘယ်လိုသိတော့ဆိုတော့တရားတာဓမ္မဝိရိတာဥပ္ပစံတိဖြစ်လာတာကိုလည်းသူထင်ထင်ရှားရှားကြီးသိလိုက်တယ်ဒီတရားတွေကိုယ်ရင်ထဲမှာဖြစ်ထားကိုလည်းထင်ထင်ရှားရှားကြီးသိဝိရိတာဥပ္ပထံတိ အလုံးတရားရဲ့သဘောဝရတွေကထင်းထင်းရှားရှားကြီးသူညာထဲမှာပေါ်နေတယ်ဝိရိတာအပ္ပတံခေသန္တိပြောက်ွယ်သွားတာလည်းသိလိုက်တယ်ထင်းထင်းရှားရှားကြီးဒီတရားတွေဖြစ်လာတာလည်းသိတယ်တည်ရှိနေတာလည်းသိတယ်ပျောက်သွားတာလည်းသိလိုက်တယ်အဲ့ဒါဝိပဿနာလမ်းကြောင်းမဟုတ်ဘူးစတက်လာတယ်လို့ခေါ်တယ် တရားတွေကိုဒါဝိပဿနာရဲ့အာယုန်တွေပဲဝိပဿနာရဲ့အာယုန်တွေကိုခုလို့သိတယ်ဖြစ်ထားအောင်လည်းသိလိုက်တယ်ယတိနေတာအောင်လည်းသိလိုက်တယ်ပျောက်ွယ်သွားတာအောင်လည်းသိလိုက်တယ်ဒီတရား16မျိုးဆံဝေသာနေတဲ့အချိန်မှာဖြစ်တဲ့စိတ်အခြေ16မျိုးအဲ့လိုရှင်းရှင်းကြီးသိလိုက်တယ်အဲ့ဒါဝိပဿနာရဲ့အခြေခံပဲရှိသေးတယ်နော်ဝိပဿနာအာယုန်ကိုသူသိပြီ တည်တဲ့ခါကျတော့သောဧဝံပါဇာနာတိခေါင်းထဲမှာပါဆုံးဖြတ်လိုက်တုံးဆိုရင်သာရိပုတ္တရာဟာအဲ့ဒါလိုတိပြီးတဲ့ခါမှာသူ့ခေါင်းထဲမှာဘယ်လိုအတိဝင်လာတော့ဆိုဧဝံကိရမေဓမ္မာအဟုတ်တဝသံမောတိဟုတ်တဝပတိဝင်တိအော်ဒီတရားတွေကငကိုယ်တော့ရှိနေတာမဟုတ်ဘဲနဲ့ အကြောင်းတိုက်ဆိုင်လို့ဖြစ်လာကြတာပါလားဖြစ်လာပြီးတော့လေဒီလိုပဲပျောက်သွားကြတာပါလားဆိုတော့သဘောပေါက်ပါတယ်အဲ့ဒါဝိပဿနာပဲအဟုတ်တဝါသံမောတိစာငကဝရှိနေတာမဟုတ်ဘူးငကဝရှိပြီးသားတွေကထဖြစ်တာမဟုတ်ဘူးငကဝမရှိဘူးဥပမာမဲ့စီတီးလိုက်တယ်ဆိုရင် စဉ်းစားကြည့်တိမထွက်လာတယ်အဲ့ဒါလိုပဲဒီတရားတွေဟာယင်ထဲမှာရှိနေတာတွေမဟုတ်ဘူးသို့သောအကြောင်းတိုက်ဆိုင်တဲ့အခါမှာဖြစ်လာတယ်အဲ့ဒါကိုပြောတာအဟုတ်တော်ကတန်ဖို့တည်တနေရာမှာရှိနေတာမဟုတ်ဘဲနဲ့ဖြစ်လာတယ်ဂက်စ်မီဂျီလေးကိုချစ်လိုက်တဲ့ကမီးတောင်လေးဒီမီးတောင်လေးကမတောက်ခင်ကရှိနေတာလားမရှိဘူး အကြောင်းကြောင့်ဖြစ်လာတာလေးပဲဖြစ်တယ်မိတော့ကလေးကမိချစ်ဖူးထဲမှာရှိနေရင်ပူမှာပေါ့လောင်မှာပေါ့
Pura long arms, you did it on a tear, Dobby. Say they doubt that, Ludie. Tarlene, doubt me, Dab. Be your fool in it. And a Louis. A won't kira me, Tama, Audoa, the Modi, Didiariha. Penny, ama, Sue, Piro, Dishi, Nidam, Ho, Penny, a jaundice and Lucilla, yare. Hold up, but he went deep, Pilla beat and now my pioke with Wajarawala. Elumina, Nessa. Ero, a numera we but the Nasra. A good diario, a colondida. A make a jajan and a baby say, a colomba beat, no? Janana, Tule, the mother, Sanwen Zapido, a Sangale Talayo. Tidiaria, Shenshin and any me and Bido, Eddie Diario. We better not be a bit of shoe lighter. Eddie, we better not have. You're missing. You're getting one out. We better not shoot in. Bishop Bandet, as you are, man. She be that dear, be a shooter. A day loop, you're jam up. We better not. Diha will let Bishop Bandu call it. She be loop. Hey, I know, be all. I met him and do it like a young. Yeah, no, no, Jim Jansen, that a Dalai Bishop and Lower Court, Park Horum, Thunder Deep Bishop and Court. Cannot be so bad, I'm young. No, we better not shoot it. None of the agents are Thunder Deep Bishop. Pissing the cool up, but be you, Dalai Bishop. A member day, yeah, no, Jim Jansen, that it, I'm pissing the cool. And I'll let Bishop and Lower Court. Cannot be so by me or coop she could eat a mule jar, I knew Lolo meow. Nandia, theatre say ne, a decana say up, I knew my ship who. Damo, she say Chokama, now say got dido ya. Say so at the coop she be my the coop it out, so. Da will let Bishop and look her. Then a deep Bishop and cannot be so by, do she did. I don't know. A nation like a nanak, who not, they are such a mule. Shindari Buddha, they say, Dide. Chane, Yahano, is going to do this, say, Dira, Mopu, Dao, Yora, a new Buddha, we better not, a di di hardy. A they say, Ditema Barario, Gono shoot it, the Kujin shooter. At the Kujin shooter, they go, now yet, Jamata Katapio. Oh? Do I? Tidiaga, Nene, Lena Kaka, the wall. The volley pop the angle, Masova. The volley popuya, drag. Tidambio, the end of Bama Bamamo. The volley popuya, dragger. Tidiari, a loose on Moody, did each other. The honor, no jambio. Shimbia. Eda, jamming up. Yes, of ya, did you? Shindari Buddha, Kudu, the Wobo Dore, Didiaria, Machidania, Nibiro Chilajare, Shibiro Leve, Piotora Balalu, to Dilare, Dila Biro, Belo, Jujizuri, Bola Rosso, Thorti, do tell me do. Tari Buddha, Ari Pioge, dear. Such of you. Eri such of you, Bomare. A new bayo. Ragane Chenka Mulem, she would. Gong like that, nga ha lo le, nga de ya, nga ye ne ma pshet ta su le. Du so lo shi, nga piti, nga dukha, di lo pshet ni ma bo, no? Ay ma nga ha su le, tan na ne le, ma chenka phu le. Anna ba yo, ma chenna mu ne le, so kwa dwa ra ma shi u le. Di di ya re bo ma, ta ba wa di ya wo, ta ba wa di ya lo ba miye ne. Nga ha lo miye na, jya ro kona, tan na ye miye pshet ta vi. Then I am being a new widow. Sanjane, a mere daughter named me an object. Only the door. Tidiari woman, then I dating it. A meme a bureau, then I dating him, Sinzara, Lusun. Then I have Lusinzara, Naha. Nah, do it, Nasa, good, not a met. The robot, no. Nay, you never pity. Tatis, nah, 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 has so there, a duty. The other thing is that the machine is not the same. And it is not.
အဲ့ဒါလေးပေါ်မှာမပတ်သက်ဘူးတဲ့အပတိပတ်တော့တဲ့တာရုပ်စေမတွေ့ဘူးတဏ္ဏနဲ့ဒီတရားလေးပေါ်မှာနောက်ထပ်ရကျင်လိုက်တာဆိုတာမရှိဘူးကောင်းတာလေးတွေ့ရင်ဒီကနောက်ထပ်ရကျင်တယ်လေအစားကောင်းလေးစားရင်တော့နောက်ထပ်စားကျင်တယ်အဲ့ဒီတော့အပတိပတ်တော့စိတ်ထဲမှာဒီလိုနှောင့်ဖွဲ့ခံရတာမျိုးမရှိဘူးတဲ့ ဝိပမုတ်တော့အဲ့ဒီတွေ့တမှုတွေကနေလွတ်ကင်းတယ်သူစိတ်ထဲမှာတွေ့တမှုတွေကလုံးဝလွတ်နေတယ်ဝိတန်ယုတ်တော့တခြားကိလေသာတွေနဲ့လည်းလုံးဝဆက်ဆက်မှုမရှိဘူးဝိပရိယာဒီကတိနာစေတ္တသာဝိဟရတိဝိပဒနာရှုပြီးနေတဲ့အချိန်လေးမှာဘယ်တရားဖြင့်မသိလိုက်ရဘူးဆိုတော့အာယုံကလွတ်သွားတဲ့ อายุเนี่ยกั้นตัดแฉะเลยผิดไม่ตัวรู้ดิเบเตียเลียเพียงก้าวไล่ถ่าแล้วสุบิรตนาราคะกิเลสตาอวินชาผัดปิรวินละละไม่ใช่รู้ดิไอ้ฉาเเละมาวินยอกกั้นตัดถ่าตะคู่บ่ไม่ใช่รู้ตะเล่ซะเผ่อติไม่ใช่เลยรู้สุรู้เนาะกิเลสตาละวินยอกปิรชาไม่ละกูอายุเนี่ยละวินยอกปิรไม่ผัดผู้ မဖြတ်ဘူးဆိုတော့မသိတဲ့ဟာယုံဆိုတာမရှိဘူးအားလုံးကဒဇင်တိုင်းသိတယ်အဲ့ဒီဒဇင်တိုင်းသိတဲ့ဟာတွေပေါ်မှာတွေ့တာမှုဆိုတဲ့ကိရိတာဝင်းမလာဘူးကိရိတာကင်းကွာလွတ်လပ်တဲ့စိတ်ဒဇင်တိုင်းဖြစ်တယ်အဲ့ဒါကိုဝိပရိယာတိကတိနာစေတသာဝိဟရတိတဲ့အကန့်တကင်းနေတဲ့စိတ်နဲ့ဝိပဿနာအာယုံနဲ့တာရိပုတ္တရာနိဗ္ဗာန်ပြီးတဲ့အခါမှာဒီကုန်းလေးကိုရသပြ တော့အဋ္ဌိဥဒ္ဒရိနေတရဏံတိပသနာတိအဲ့ဒီအတိလေးရဲ့နောက်မှာရှိသေးတယ်ဓိတဲ့တာတဲ့တရားရှိသေးတယ်ဆိုတာကိုလည်းသိသေးတယ်ငါကမပြီးသေးဘူးဆိုတာလည်းသိတယ်ချွတ်ကြတော့ဟာဒါအကောင်းဆုံးဖြစ်ပြီလို့ထင်တာကိုအဲ့တော့ဥဒ္ဒရိနေတရဏဆိုတာဓိရဲ့နောက်ထူးခြားမှုလေးရှိသေးတယ်ဆိုတာကိုလည်းသူတတိထားမိတယ်တဲ့ တပ်ဘဟုလိကာရအဋ္ဌိတွေ့ဝတ္တဟောတိဒါကိုအထက်ထက်ရှုမှတ်ပွားများသည့်အတွက်ကြောင့်ဒီတရားတွေရှိတယ်ဆိုတဲ့အသိပဲထပ်ထပ်ဖြစ်တယ်။ဟောလွတ်တော်တာတခုမှမရှိဘူးရှိတယ်ဆိုတာလေးပဲဖြစ်နေတယ်လို့ဒါကနံပါတ်1ပထမဇာနဲ့ပတ်သက်ပြီးတော့သမထဝင်စားပြီးဝိပဿနာအနုဘရဝိပဿနာရှုဖို့ဘူး ရသော်ပြခေါ်ကြတာဖြစ်ပါတယ်တရားချက်ကိုသရောဇင်ပရိသတ်တို့ရှင်သာရိပုတ္တရာမထေမြတ်၏အနုဘရဓမ္မဝိပဿနာဆိုသည်မှာရှေးဥစွာစံဝင်စားတယ်စံဝင်စားပြီးတော့စံဝင်စားနေတဲ့အချိန်မှာဖြစ်ပေါ်နေတဲ့သဘောဝတရားတွေစိတ်အခြေအနေတွေအလုံးကိုပြန်လည်ပြီးတော့ဝိပဿနာရှုတယ် ဝိပဿနာရှုလိုက်တဲ့အတွက်ကြောင့်အဲ့ဒီပုံမှာတွေ့တာမှုတွေမုန်တိမှုတွေဘာတစ်ခုမှမဖြစ်ဘူးငါငါဆိုတဲ့ဒီတဏှာဒိဋ္ဌိကိုအမိမပြုတ်ဘဲနဲ့ကင်းကွာလွတ်လပ်တဲ့စိတ်နဲ့ရှိမှန်သိယုံသိတယ်ဆိုတဲ့အတိနဲ့နေတယ်လို့မြတ်စွာဘုရားဟောကြားလို့ခြင်းဖြစ်တယ် ရှင်သာရိပုတ္တရာမထေရ၏ပထဝီဇာနှင့်ပတ်သက်တဲ့အနုဘရဝိပဿနာတရားကိုနာယူမှတ်သားကြပြီးတပ္ပရာကျင့်စဉ်ကနေပြီးတော့ဝိပဿနာပဲကူးပြီးတော့ရှုဖို့ရှုနည်းကိုသိကြတဲ့ဖြင့်မိမိတို့အတိုင်းတာအားလျော်စွာတပ္ပရာဝိပဿနာတရားကိုရှုမှတ်ပွားများခြင်းဖြင့်အမှန်တရားကိုသိရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း အယံပြုပြီးတော့ထားရှင်ဖျားဖျားတို့ဒုတို့သည်ဓမ္မအတိညာရရှိမှသာလျှင်
Nevan Chanda go. Your mob, you name my daughter. The ma, Dina. Yashi Zia. She done ya, Lee. The mother be. Sin Jimba. Puno Jayui. Evada Dana. The ma Dana. They are Lurogo. Pilu Javago e. Tiaro Miago. You de Limia swa. Mamma dada. Ayun thale ye na ja ja ba ko yi. Ti a ro miya gu. Ta da ba wu tu su su ru pi. Pu zo ja ba ko yi. Si ni ya ku. A to pi lu ja ya do. I ka mu. I gu du su di. Ne ban chan na yi. A jang tao ban. Pi ba se di li. I ka mu yi. A poor bagago, a me a pa, a poor a pa. Say the mamma, savvy. Gavadu gavada, lunab yama, tadawa, miadu ah, a mia, a mia. We nga bago e. Kudu a mia. Gozi yaja, go leap shivy. Go say nepia. Chana ya di, pija, bazi gondri.